စေဆွဲရတယ်။ဒါကိုကျွန်တော်ပြန်ကြည့်ပြီ။လင်းဆိုတာအမြဲတမ်းတည်းမဟုတ်ပါဘူး။လင်းဆိုတာအချင်းချင်းအချင်းကာရပြောင်းလဲတဲ့မော်ဒယ်ဖိုင်လုပ်တဲ့အကြောင်းလို့ပြောလို့ရတယ်။အဲဒီတွေးရှိချက်တွေကဘာကြည့်ပြီးတော့ကျွန်တော်တို့ cross reference မှာဘာလို့လဲ။လောလောဆယ်ရှိတဲ့ကျွန်တော်ရဲ့မဟာပြောမှာဘာလဲ။ intervention စီ activity ဆက်စား resource education ရာစား placement ရာစားအခုလုံးပြန်ပြောလို့ပြောလို့တို့တဲ့ခါမှာဆိုတာဒီနေ့ဒါပြီးလို့ရှိရင်ဆရာတို့ကခုထားတာဒါကတော့ကုသိုလ်ရဲ့ဝိုင်းတွေနဲ့တိုက်ပြီးတော့အကြံလာတွေ့တယ်ပမာပြမာတော့ပေါကောင်းပါတယ် 3-5% တော့ကျတာဖြစ်တာရှင်ဒီကောင်းတဲ့ဆိုလိုလေဆရာတို့အားလုံးပြည့်တဲ့အတိုင်းဒီယောဂအလုံးကြီးကြီးပါတယ်စီးပွားရေးတိကျတယ်ပါတယ်နော်နောက်တစ်ခုက global report ကျွန်တော်တို့ထွက်ပါတယ်ဒီမှာဒီ global report ကိုကျွန်တော်တို့ဆက်ထူတာလေဒီကမ္ဘာကျမ်းမာရေးအဖွဲ့အဲ့ report ထဲမှာဆိုတော့ဒီမနေ့ကမှ2017တော့အဖြစ်ပွားတော့ဒီသိမ်းမှာ350ရောက်ဖြစ်တော့ပြောရပါတယ်တင်းတော့ဒီသိမ်းမှာ50ရောက်တော့ဒါကတော့ estimate ဖြစ်ပါတယ်เนาะကျွန်တော်ကအတိအကျဆိုရင်တော့ဒီ survey ရရတာကတော့ estimate ပေါ့လေဒီ survey ရရတဲ့အဖြစ်ရတဲ့ကျွန်တော်ကတတိကျတာကိုပြီးတော့ 95% confidence ဒါမျိုးတော့ Thank you.